มิงลาบาปีนปริตตมะคณะดิเนสุนิโวจนเราไปกอดตัวเราดิနိုင်ငံเอ้ผู้ผ่านทุกข์ทุกข์อุปนิยผิดไปเนี่ยสุนิเมดิกาจ้องยาเราเราอกุสตะอานาเทวีโกลาจาไปได้เฉยมาดิผิดพอนี่แหละละชิตื้อเนี่ยได้ตันคินตมะคินเฉินนี่บ่เนี่ยมิงลาบาอุปนิยโอเคมิงลาบาเปียโอเคเปียปรมาสุมเราเราอาเซียนซีเวอีปีบ่เนาะอาเซียนมันตันไงเราตะคาเปียวได้อาเซียนซีเวอีปีมา อาเซียนกุสเลเนี่ยลามล่ะพี่รอตะคาสิงคโปร์อ่ะดิกุลาธมกะเซียนตันมาเต็มปอนเนาะอินเดียสวิตเซอร์แลนด์ก็เดียวตะตั้งกูรอสิงคโปร์ก็เดียวขัดเลยเปียสอตูลามล่ะบ่ตรงเนี้ยเนี่ยไอ้มันไม่เฉิมแน่กูอเมริกาก็ตันมาริชาร์ดสันลาได้ขาจ้ะรอทุเลยบ่สอปรมาสุไอ้อเมริกาตันมาตันมาลาได้ปอนมาอเมียวเปียวไปบ่โอเคโอ้โอ้อกูก็รออธุชาซงก็ดิ ဒီဘရစ်ချက်ဆန်တော့เนาะဆိုတော့အမေရိကန်နိုင်ငံရဲ့တာမတ်ဟောင်းလည်းဖြစ်တယ်နောက်တစ်ခါကျတော့အရေးပါတဲ့ဟိုခေါင်းဆောင်တစ်ယောက်လည်းဖြစ်ပါတယ်ဆိုတော့သူရောက်လာတာကတော့ထူကြတဲ့အနေအထားရှိတယ်အဲ့တော့သူကတော့ပြောတာတော့သူ့ရဲ့ personal capacity ပေါ့ပုံကိုရေးရလာတယ်လို့ပြောပါတယ်ဆိုတော့ဒါပေမဲ့လည်းဘာပဲဖြစ်ဖြစ်သူ့ရဲ့နောက်ခွေမှာဒီအမေရိကန်အစိုးရရဲ့ကျောတော့နောက်ခံပြုမှုပေါ့ဒါတွေလည်းပါမယ်လို့ယူဆပါတယ်အထူးသဖြင့်တော့ သူကကျွန်တော်တို့ဟျူမနီတေးရီယံပေါ့လူသားချင်းစာနာထောက်ထားမှုနဲ့နောက်တစ်ခုကကိုဗစ်အခုပြည်သူ့ကြားမှာရေးကိစ္စတွေပေါ့ဗျာဒါတွေနဲ့ပတ်သက်လို့ဟိုပြောဆိုဆွေးနွေးရအောင်လာတယ်လို့ပြောပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျဟုတ်ကဲ့ပြောတာကတော့အဲ့လိုပေါ့လေဒါပေမဲ့မနေ့ကပဲကျွန်တော်ဒီရသလောက်ဆိုရင်စစ်ကောင်စီဥက္ကဋ္ဌနဲ့တွေ့တယ်ဆွေးနွေးတာကတော့ဒီကိုဗစ်ကူညီရေးကိစ
တ်အရင်ရောက်ခုတယ်တခြားနိုင်ငံတွေလည်းအဲ့လိုကျင်းတဲ့ကြံတော့မှတော့ခုတယ်ဆိုတော့ဟိုမျောလင်းနေတာတော့အများကြီးပါဘုရားနောက်ကမှပါလိရှိမလဲပါအမေရိကန်နဲ့လမ်းကြောင်းဖွဲ့သွားမလားဘလို့အဲ့ဒါကြီးကြတော့ဘလို့မြင်လဲဗျဟုတ်ကဲ့ဟိုသူကဝါရင့်စံတမန်လို့ပြောလို့ရတယ်နော်အရင်တုန်းကကာလတွေမှာလဲမြောက်ကိုရီးယားနောက်တစ်ခါအီရတ်ကျွန်တော်တို့ကျူဘာစသဖြင့်နိုင်ငံတွေမှာဟိုလွန်မြန်ပြေးပြီးတော့သူစံတမန်ရေးလုပ်ပြီးခဲ့တာရှိတယ်နောက်တစ်ခါမြန်မာနိုင်ငံကိစ္စမှာလဲပြောရင်ဝါရင့်ပုတ်ကူလို့ပြောလို့ရတယ်အချိန်တော်တော်ကြာကြာလေးကပတ်သက်နေတာအဲ့တော့1994မှာရောက်လာဘူးလေရောက်လာတော့အဲ့ဒီအချိန်ကမင်းကိုနိုင်ငံထောင်ထဲမှာနော်ဒေါ်ဆန်းစုကြည်ကလည်းအကျယ်ကျုပ်တယ်မှာဒါမျိုးတွေတွေ့တယ်ဟိုကူညီခဲ့တာတွေရှိပါတယ်နော်အဲ့တော့နောက်တစ်ခါကျတော့ကျွန်တော်တို့2019ဒီရခိုင်ပြည်မှာကျွန်တော်တို့အကြမ်းဖက်မှုပြဿနာတွေဖြစ်ပြီးတဲ့နောက်ပိုင်းမှာသူ့ကိုကျွန်တော်တို့နိုင်ငံတကာဘက်ကဟိုဘာခေါ်မလဲအကြံပေးဖွဲ့လာမသိဘူးအဲ့မှာခန့်နေတယ်ကခန့်ပြီးတော့အဲ့မှာဒေါ်ဆန်းစုကြည်နဲ့ဟိုအငင်းပွားစရာတွေဖြစ်တယ်ပေါ့ဗျာအဲ့တော့2018မှာသူတုတ်ထွက်သွားရတာရှိတယ်ဆိုတော့အဲ့တော့ပြောမယ်ဆိုရင်မြန်မာပြည်အရေးကဟိုအစောပိုင်းကာလတွေကပတ်သက်လာတဲ့လူပါဆိုတော့နောက်တစ်ခုကကျတော့ဟိုလူစိမ့်ဖို့ဘောဗျာမြန်မာပြည်နိုင်ငံရေးအရှုပ်ထွေးကိုလည်းသဘောပေါက်တဲ့လူလို့ယူဆနိုင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာအဲ့ဒါဆိုလို့လည်းကျွန်တော်ပြောတာအခုကဒီ ASEAN CUAP မှာကိုလာဆရာလာတပီကိုလာကြတဲ့အချိန်မှာ ASEAN လည်းဝင်လို့မရဘူး UN လည်းဝင်လို့မရဘူးဟိုဟိုဘယ်လိုခေါ်မလဲဆိုတော့အလို့သဘောဝင်လာတာဗောလေဆိုတော့အခုကအဲ့လိုတန်တမာလမ်းကြောင်းအတိတ်တခုပွေးသွားနိုင်လားဒါမှမဟုတ်လူပုဂ္ဂိုလ်ရေးမလို့ဘာမှအစတွေထူချမှုမရှိဘူးလားတာမန်ပဲလားအဲ့လိုအဲ့ဒါကိုဘယ်လိုမြင်လဲကျွန်တော်တော့ပုံကိုရေလို့မယူဆပါဘူးเนาะဒီသံတမန်ရေးဟိုဘာခေါ်မလဲပြလမ်းကြောင်းဖောက်တယ်လို့ပဲယူဆပါတယ်เนาะအဲ့တော့မြန်မာပြည်အရေးကိုကြည့်ရင်ဟိုပြောမယ်ဆိုလို့ရှိရင်ဗျာဒီနိုင်ငံတကာအထူးစာနေပေါ့ဗျာ special envoy တွေရဲ့သင်ချိုင်းလို့တော့ပြောလို့ရတယ်ဗျာတယောက်ပြီးတယောက်ဟိုမအောင်မြင်ကြတာတွေရှိတယ်เนาะဟိုအရင်တည်းကလှုပ်လာခဲ့တဲ့ဟိုအထူး special envoy စံတမန်တွေရှိတယ်။နောက်လက်တလောဆိုလို့ရှိရင်ဒီ Christine Bagana ပေါ့ဗျာ။ခုနစူဆိုလဲမြန်မာပြည်မရောက်နိုင်လို့ထွက်သွားတယ်။ဒါတော့နောက်တစ်ခါအခု ASEAN ဘက်ကခန့်တဲ့ကျွန်တော်တို့ဒီ Brunei က special envoy ပေါ့။ဆိုတော့သူကမြန်မာပြည်မရောက်နိုင်ပေါ့ဗျာ။ဆိုတော့အဲ့တော့အဲ့လိုအနေထားမှာဘာဖြစ်ဖြစ်ဟိုသူကရောက်လာတယ်။ရောက်လာပြီးတဲ့အခါကျတော့ဟိုလိုချင်တဲ့ကိစ္စတွေဆွေးနွေးနိုင်တယ်ဆိုရင်ပဲကျွန်တော်ထင်တယ်ဟိုနည်းနည်းလေးတော့မျောလင်းစရာရှိတယ်ပေါ့ဗျာเนาะဆိုတော့နောက်တစ်ခုကကျတော့ဒီအချိန်တွင်းမှာပဲဟိုကျွန်တော်တို့ဒေသတွင်းမှာနည်းနည်းလှုပ်ရှားမှုတွေရှိတယ်ဗျာမြန်မာပြည်ကိုလည်းဟိုရုရှားကเนาะဟိုရေဒတ်ဒူးစီချိုရုရှားကစစ်သင်္ဘောရောက်လာတယ်စသဖြင့်အပါဝင်ပေါ့ဗျာဆိုတော့ဒီလိုမျိုးဒေသတွင်းမှာလည်းဟိုနိုင်ငံရေးလှုပ်ရှားမှုတွေရှိတော့ဒါအမေရိကန်ဘက်ကလည်းကျွန်တော်ထင်တယ်ပုံကိုရေးတော့မထင်ပါဘူးဟိုသူ
သူတို့ရဲ့အာဂျန်ဒါတွေရှိမယ်ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါအမေရိကန်တန်တမာရဲ့ခီးစဉ်ပေါ့လေကျွန်တော်တို့မပြီးသေးတဲ့ခါကျတော့ဘယ်လိုထူးခြားချက်တွေရှိလာမလဲခုနကအမေရိကန်တင်းထောက်လောက်လာမလားစသဖြင့်မသိရသေးဘူးပေါ့နော်ဟုတ်ကဲ့ဟိုတစ်ခုကတော့ဒီသမ္မတဂျိုးဘိုင်ဒန်ကမြန်မာပြည်လူသားရေးစာနာမှုအကူအညီဆိုပြီးတော့ဟိုဒေါ်လာ300သတ်မှတ်ထားတာရှိနော်အဲ့တော့ခုနပြောသလိုပါပဲဒီသူ့ရဲ့ခီးစဉ်ပြန်မှာအနိုင်ဆုံးကျွန်တော်တို့ပြောလက်နိုင်တာကဒီအမေရိကန်သတင်းတော့ပေါ့နော်ဒီဒန်နီဖိန်စတာလွတ်သူ့နဲ့အတူတူပြန်ပြီးတော့လွတ်သွားနိုင်တဲ့အနေအထားလည်းရှိတယ်လက်ဆောင်ထည့်ပေးလိုက်တာပေါ့နော်ဒါမျိုးလည်းဖြစ်နိုင်တယ်ဆိုတော့နောက်တစ်ခုကအမြင့်ဆုံးအနေအထားမှာတော့ဟိုအမေရိကန်ဘက်ကကိုဗစ်ဆေးကာကွယ်ဆေးအရေးအတွက်ကျွန်တော်ကြားသလောက်ဆိုရင်၄သန်းပေးဖို့ရှိပါတယ်နော်နောက်တစ်ခါကျတော့ဒီကျန်းမာရေးနဲ့ပတ်သက်တဲ့ထောက်ပံ့ပစ္စည်းတွေပေါ့ဆိုတော့ဒါတွေကိုပြီးတဲ့အခါမှာဆိုအမေရိကန်ရဲ့သဘောအပြာဒီအစိုးရချင်းအစိုးရချင်းဆိုတာနဲ့ဆိုင်ရဲ့ NGO တွေကနေတဆင့်အစိုးရမဟုတ်သောအဖွဲ့အစည်းတွေကတဆင့်ဟိုဒီလိုပေးတာမှာပါတယ်ဆိုတော့အဲ့တော့ဒီလိုအနေထားတွေဒါအမြင့်ဆုံးမှာဆိုတော့ကျွန်တော်တကယ်ညှိနှိုင်းနိုင်လိမ့်မယ်လို့ထင်တယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ညှော်လေးရတော့ဆိုတော့အခုကလည်းပုံမှန်ဒီမှာဘယ်လိုပြောမလဲကျွန်တော်တခြားနိုင်ငံတွေမှာကြားတယ်ဗျတနည်းမှာ scale တွေထိုးတဲ့ခါကျတော့တနည်းတွင်းဘယ်လိုဆိုဆစ်ဆစ်တက်သွားတာပုံမှန်ဒီမှာဟိုအခြေပဲကြာလာပြီးတော့ဆေးရမထိုးနိုင်တော်တော်နည်းသေးတယ်နဲ့အဲ့ဒါကိုဘယ်လိုသိရလဲတော်တော်နည်းမဲ့တယ်နဲ့ဥပမာထိုင်နေရှိဟုတ်ပြအခုဒီကလောကဒီစစ်ကောင်စီဥက္ကဋ္ဌပြောတာပေါ့ပြောတာတော့မြန်မာပြည်မှာအခုကိုဗစ်ကကွယ်စီ35ရာခိုင်နှုန်းထိုးပြီးပြီလို့ပြောတယ်နော်ဖြစ်နိုင်ပါတယ်နောက်တစ်ခုကကြတော့ဒီအခုလာမဲ့ဒီဇင်ဘာလအကုန်ဆိုရင်50ရာခိုင်နှုန်းထိုးပြီးပြီလို့ထိုးနိုင်မယ်လို့ပြောပါတယ်ဆိုတော့ဒါမျိုးအနေထားရှိတယ်ပေါ့နော်အဲ့တော့နောက်တစ်ခုကအမေရိကန်ဘက်ကပေးမဲ့ဟိုကာကွယ်ဆေးမျိုးကကျွန်တော်ထင်တယ် Pfizer လို့ထင်ပါတယ်အဲ့ဒါမျိုးတွေကတော့ကျွန်တော်ထင်တယ်အခုခလေးတွေနဲ့ဟိုចောင်းသားတွေចောင်းထက်တဲ့ကိစ္စတွေမှာဆိုလို့ရှိရင်ထိုးတာတွေကျွန်တော်ထိုင်းလို့ဘာလို့မှတွေ့နေရတယ်ဗျဟုတ်ကဲ့ဗျဟုတ်ကဲ့ညှော်လေးရတော့ဗောနော်ဒီအမေရိကန်နဲ့ဆက်ဆံရေးတိတိပြမြန်တီရန်ကူညီတွေပေးမယ်လို့ယူဆရတော့ကျွန်တော်ဆိုအာဆီယံဖဲကိုတတ်မှတ်ကိစ္စတော့အာဆီယံဖဲလည်းတွားချင်ပါတယ်ဗျဆိုခုနကရှေ့မှာကျွန်တော်အာဆီယံစီးပွားမတိုက်ခင်အာဆီယံနဲ့ထင်တာတွေပြောခဲ့တယ်ပေါ့နော်။ဒါပေမဲ့ထင်တာတဲ့တော့မှပိုကြံသေးတယ်ပြောရမလား။အာဆီယံကစစ်ကောင်စီကိုကတော့တက်ခွင့်ပေးတဲ့ပြင်နောက်ဥက္ကဋ္ဌအသစ်ဖြစ်လာမယ်။ကမ္ဘောဒီးယားကလည်းလေတံကဆက်ပြီးတော့ဖိအားပေးမယ်ဆိုတဲ့သဘောမျိုးရှိနေတာကြတော့ဟိုအခုအမေရိကန်ကတော့အလို့သဘောလာတာပေါ့လေ။ဒါပေမဲ့အဓိကတောင်းမှရှိတာအားလို့အာဆီယံကိုပြောရတာခါကျတော့အာဆီယံကိုယ်စားလှယ်လာမယ်အခြေအနေအာဆီယံနဲ့တက်တယ်မှဆက်ဆံရေးပြေးလာမယ်အခြေအနေဘယ်လိုမျိုးမြင်ရလဲဗျ။ဟုတ်ကဲ့။ဆိုတော့ဒီလိုပါဟိုကျွန်တော်တို့အာဆီယံဆာမစ်လို့ခေါ်တာပေါ့ထိပ်သီးစည်းဝေးမှာတော့ဟိုတက်လို့မရဘူးဖြစ်သွားတော့ပေါ့နော်ဆိုတော့ဒါပေမဲ့ကျွန်တော်သိသလောက်ဆိုရင်အာဆီယံမှာဝန်ကြီးအဆင့်နဲ့အခြားအဆင့်စည်းဝေးတွေကတစ်နှစ်တစ်နှစ်ကိုမနှဲမနှောရှိတယ်ဗျကျွန်တော်တင်ထောက်ခွင့်နိုင်ပြလောက်ရှိနိုင်တယ်ဆိုတော့အဲ့တော့အဲ့ဒီမှာတော့အခုလက်ရှိစစ်ကောင်စီရဲ့ဝန်ကြီးတွေကိုယ်စားလှယ်တွေတော့ဆက်ပြီးတော့ဟိုတက်နေကြတော့မှာနောက်တစ်ခုကကြတော့ဒီမြန်မာအစိုးရဘက်ကလည်းပြောတယ်အာဆီယံဘက်ကတူးနှုတ်ထွက်ဖို့မရှိဘူးဆိုတာမျိုးတွေပြောပါတယ်ဆိုတော့ပြောတဲ့အခါကျတော့ကျွန်တော်ထင်တယ်ဒီဆက်ဆံရေးကတော့ဆက်သွားမယ်လို့ထင်တယ်နောက်တစ်ခါအခုကိုယ်စားလှယ်အသစ်ဖြစ်လာမှာကတော့ကမ္ဘောဒီးယားနိုင်ငံကခတ်မဲ့ကိုယ်စားလှယ်ဖြစ်လာမှာပေါ့ဗျာနော်ဆိုတော့ဖြစ်လာတဲ့အခါကျတော့သူ့အနေနဲ့ခုနပြောတဲ့အချက်၅ချက်ကိုဘယ်လောက်အကောင်အထည်ဖော်နိုင်မယ်မဖော်နိုင်ဘူးဆိုတာတော့ဒါကျွန်တော်တို့ဆက်စောင့်ကြည့်အောင်မယ်လို့ထင်ပါတယ်နောက်ထူးခြားချက်တစ်ခုကတော့အခုကုလသမဂ္ဂကခန့်တဲ့အထူးသံတမန်ပေါ့နော်ဟိုစားမစ်စ်နိုလင်းဟေဇာကိုကျွန်တော်တို့ဟိုခတ်လိုက်တဲ့အခါကျတော့သူကဟိုစင်ကာပူနိုင်ငံကဝါရင်တန်လဲဖြစ်တယ်အရင်မြန်မာအစိုးရတွေနဲ့လည်းရင်းနှီးမှုတွေပေါ့ဗျာနောက်တစ်ခါအာဆီယံအချင်းချင်းစကားပြောရင်နားလည်နိုင်တယ်ဆိုတဲ့အနေအထားမျိုးတွေပေါ့ဆိုတော့အဲ့ဒီမှာလည်းမျှော်လင့်စရာတော့ရှိမယ်ထင်ပါတယ်ဟုတ်ကဲ့သူလာနိုင်မယ်လို့ထင်လားလို့လဲကျွန်တော်ယူဆလာတော့ဒီလိုပြနှစ်ပိုင်းပါဆိုတော့ဒီပိုင်းကကြတော့သူ့အနေနဲ့အရင်လူတွေလိုပေါ့ဗျာဟိုဝေဖန်ပြောဆိုပြီးတော့ဝင်လာလို့မရတာမျိုးထက်ဆိုင်ရင်ပေါ့နော်ဆိုတော့သူ့အနေနဲ့ညီညီသာသာပြောမယ်ဟိုတကယ်လာပြီးတော့ဆွေးနွေးနိုင်တဲ့ကိစ္စကိုဦးစားပေးမယ်ဒါပေမဲ့သူ့မှာတော့နိုင်ငံတကာကနောက်ကနေပြီးတော့ကြောတော့နောက်ခံတရားရပ်ပြီးလို့လုပ်မယ်ထင်ပါတယ်အဲ့လိုမဟုတ်ဘူးဆိုရင်လည်းအလုံးမဖြစ်ဘူးပေါ့ဗျာဟုတ်ဟုတ်ကဲ့ဟုတ်ကဲ့နိုင်ငံတကာဒီမဲ့အခုကဘယ်လိုပြောမလဲကျွန်တော် UN ကုလသမဂ္ဂပြင်အာဆီယံပါသူ့ကိုထောက်ခံမဲ့သဘောမျိုးဟိုအာဆီယံကစင်ကာပူကဆိုတော့လေအဲ့လိုမျိုးလို့အကျဉ်းဖြစ်တော့မြင်ရတာပေါ့အဲ့လိုပြောနေတာအဲ့လိုယူဆနိုင်ပါတယ်နောက်တစ်ခုကကျတော့အခုချိန်မှာကျွန်တော်စီးသလောက်ပေါ့ဗျာဆိုတော့ US မှာရော
Now the EU Nanganima or Nyama Bipoma or Dangapiso Bubo, Sanction, Low Poly, Joso, Sunil and Shibare. So she de Kajaro, a good let she a thick car can add a UN special envoy. So I de Miss Nolin his and in air. So Daddy Napa Bio, Belu Loka Milesule, Mahabuamu, but ma, since I met him. Peter Kajanoma, Belu Sunu Mesurari, Loa Melutimara. Okay, okay. So, the show who near the general ASEAN CV, Lorine, ASEAN, the NUGA, ASEAN, Bama, Ula de Bio Dadima. Do you, yeah, Colossa Yati Chebokna, two charred Lubiota, you never do one of the second CU, and you love you. 14 ထောက်ခံတဲ့ပြောမလားကျွန်တော်အဲ့လိုမျိုးမဟုတ်တော့ဘူးတရုတ်ရဲ့သဘောထားလည်းရေးချီတယ်လို့ပြောတယ်ဗျဘလို့အာဆီယံပြင်အင်နီရှင်တရုတ်လည်းဥစ္စာရှိတဲ့ခါကျတော့ဘလို့မြင်လိုက်ဗျတရုတ်ရက်တီချန်နယ်လက်ရှိငွေရေးချင်းတယ်အင်းဟိုအဲ့ဒါကတော့လောလောဆယ်ပြောဖို့ခက်ပါသေးတယ်ဆိုတော့တခုအရှိတာကတရုတ်ရဲ့ရက်တီချက်ကတော့ဘာခေါ်မလဲဒီ ဒီမြန်မာနိုင်ငံမှာလာလို့မဲ့သူတို့ရဲ့ယင်းနှိမ့်ညွန့်တာမှုတွေအဆုံးပေါ့အဲ့ဒီအတွက်လုံခြုံရေးကိုသူတို့အမှတ်ခံချက်လိုချင်တယ်ဆိုတော့နောက်တစ်ခုကကြတော့ဟိုသူတို့ရဲ့ဟို ကုလသမဂ္ဂတရုတ်စာသဖြင့်တတ္တမရေးရဝင်ပြီးတော့ဟိုဆွေးနွေးပွဲတွေဖြစ်လာမလားဖြေရမလားပြောကြည့်တော့ဗောနော်ဒါပေမဲ့ဘယ်လိုခြေလှမ်းပြင်ထားလဲတော့မသိဘူးတဖက်မှာလည်းကျွန်တော်အခုထာတလန်တို့ဘာလို့မျိုးတွေဒီမိလောင်ပြီးတော့ခုနှစ်ရက်တည်းရန်ကုန်မှာဒီပြစ်ခတ်မှုတွေဖြစ်နေခါကြတော့ရှေ့ကိုဘယ်လိုတတ္တမရေးရပဲဖြေထွက်လာမလားဒါကိုတိုက်ပွဲတွေပဲပြစ်ထန်လာမလားဘယ်လိုများမြင်ထားလဲဗျ
နေတာဗျာဆိုတော့သူတို့ကတခုခုလှုပ်လိုက်မအောင်မြင်ဘူးပေါ့နော်ဆိုတော့မအောင်မြင်တဲ့ခါကျတော့ကျွန်တော်မြင်တာကတော့သူတို့ဘက်ကဘယ်လိုမျိုးလှုပ်ကင်ဆောင်ရမယ်ဆိုတဲ့ view ဟာနောက်တစ်ခုကကျတော့ကြံတဲ့နိုင်ငံတွေနဲ့ဘယ်လိုပေါင်းဆောင်ရမလဲဆိုတဲ့ view ဟာပေါ့ဗျာဒါတွေကိုသေချာစဉ်းစားလှုပ်ကင်နိုင်ရင်တော့ကောင်းမယ်လို့ထင်ပါတယ်ဆိုတော့အဲ့တော့အဲ့လိုအနေထားမှာပဲအခုနိုင်ငံတော်တော်များများစိုးရိမ်ပြောဆိုနေတာကဟိုကျွန်တော်တို့နိုင်ငံကတဖြည်းဖြည်းနဲ့ဟိုဗျာဟို field state ပေါ့နော်ဟိုကြာရှုံးနိုင်ငံဘက်ကိုဥတီသွားမယ်နော်ပြည်တွင်းစစ်မီးတွေပိုတောက်လောင်လာမယ်ဆိုတာစိုးရိမ်ချက်တွေရှိနေတယ်ဗျာဆိုရှိနေတော့ဒီဥစ္စာတွေကိုဘယ်လိုဖြေရှင်းနိုင်မလဲပေါ့ဗျာဆိုတော့အဲ့တော့လူသားချင်းစာနာမှုအထောက်အကူတွေလည်းအရေးကြီးပါတယ်အဲ့တော့ဒါတွေဆက်လုပ်ဖို့လည်းလိုလို့ဒီမှာပါဗျာဟုတ်ကဲ့ဥပဒေကြီးနေလဲအဲ့လိုဘယ်လိုများမြင်ထားလဲရှိအလားအလားအခြေအနေကအခြေအနေကတော့ကျွန်တော်တို့ဟိုလွယ်လွယ်နဲ့တော့ပွဲပြီးမယ်တော့မဟုတ်ဘူးပေါ့ဗျာနော်ကျွန်တော်တို့တိုင်းပြည်ဘယ်လိုကောင်းလဲဗျဒီထက်သွားပို့မဆိုးသွားအောင်ပေါ့ဒါအားလုံးမှာတာဝန်ရှိတယ်လဲထင်ပါတယ်ဟုတ်ကဲ့ဥပဒေကြီးအထူးကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါခင်ဗျဟုတ်ကဲ့